အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တည်းအားလုံးမင်္ဂလာပါ Manchester United အသင်းကဒီနှစ်လိုရာသီမှာ Erik ten Hag ကိုစာချုပ်ချုပ်ဆိုမဲ့အတူတစ်ဖက်မှာလည်းသူတို့အပြောင်းအလဲတွေကိုတော့ဖြည်းဖြည်းချင်းတော့လုပ်နေတယ်ကျွန်တော်အားလုံးသိထားပြီးသား Man United ကကလပ်အသင်းရဲ့အမီရိုက်ကိုရောင်းချဖို့ပြင်ဆင်ထားတယ်တစ်ချိန်တည်းမှာပဲအခြားသောလမ်းကြောင်းတွေကိုရှာတယ်ကလပ်ဘက်ကငွေတွေအများကြီးသုံးနိုင်မှုခတ်တဲ့အခါမှာစီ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 နဲ့သုံးနေရတယ်ဆိုတော့အခုလောလောဆယ်မှာကလပ်အနေနဲ့ဈေးလည်းတက်တာမယ်အရင်လည်းဈေးမကြည့်ဘူးအသင်းတွက်ဒါလိုအပ်မဲ့ရေတိုးပလန်ပေါ့လေနှစ်နှစ်သုံးနှစ်လောက်သုံးရမယ်ကစားမတွေကိုလည်းကြည့်နေတယ်သူတို့လိုချင်တာတော့ long term plan ပေါ့လေဒါ Sachin Radcliffe နဲ့ Andy Cruz ကဒါပလန်က25နှစ်အောက်ကစားမတွေပဲခေါ်ဖို့ပြင်ထားတယ်ဒါပေမဲ့လေအဲ့လိုကစားမတွေကိုခေါ်ရင်အစမတန်ငွေကြေးပေးရမယ်ဆိုတော့သူတို့လည်းသိတယ်ဒီတော့ဒီထဲမှာ cheaper option တွေကိုသူတို့ alternative option တွေကိုတောက်လျှောက်ကြည့်လေရှိတဲ့ချိန်မှာအခုအားလုံးသိထားပြီးသား Jonathan Davis တို့ now ထိတ်တန့်တိုက်စစ်မှုတွေ now ခန်စစ်ကတကယ်အကြီးကြီးတဲ့ကစားမတွေတောက်လျှောက်ကြည့်တဲ့ချိန်မှာအခု option တွေနဲ့သူတို့ကွင်းလယ်ပိုင်းမှာဒါ John Navas ကိုသူတို့သဘောကျတာမှန်နေဘန်ဖီကာကတန်120တင်မလျှော့နိုင်တဲ့အတွက်ဒီ16နှစ်သားကိုသူတို့ရဖို့ခတ်တော့အခုလောလောဆယ်မှာသူတို့ဘက်ကကွင်းလယ် option ကိုလည်းကြည့်နေတယ်ခရစ်ယာအရီဆန်ကလည်းယူရိုပီမှာသူ့ရဲ့အနာဂတ်ကိုဆုံးဖြတ်မယ်ကာလိုကက်ဆမီရိုကလည်းဆော်ရီနဲ့သတင်းထွက်နေတယ်ဒါဒီလိုဖြစ်နေသည့်တိုင်အောင်အရီတာဟာအသင်းမှာဆက်ရှိဖို့ဆုံးဖြတ်သည့်တိုင်အောင် United ကတက်တန်းထပ်တိုးမယ်လို့ကြေညာသည့်တိုင်အောင် Manchester United အသင်းက Sofran Amrabat ကိုတက်တန်းတိုးမှာမဟုတ်ဘဲ Fiorentina ကိုပြန်လွှတ်ဖို့ဆုံးဖြတ်လိုက်တယ်သူရဲ့သူ့ကိုစာချုပ်ချုပ်ဆိုရင်25တန်းအပြီးသက်ပေးရမယ်ဒါပေမဲ့လည်း Sofran Amrabat ကို Man United ကလာမယ့်ရာသီ plan ထဲမှာမပါဘူးလို့သူတို့ဆုံးဖြတ်တဲ့တော့ကစားမကိုအတီးပေးလိုက်ပြီကစားမကတော့ United မှာဆက်နေခြင်းတယ်ဆက်နေခြင်းလို့လည်းကစားခွင့်ရဖို့သူတောင်းဆိုပြီးတော့မျှော်လင့်လျက်ရှိပေမဲ့အခုလက်ရှိမှာ Manchester United က Sofran Amrabat ကိုပြန်လွှတ်တော့မယ်ဆိုတော့တတ်တမ်းမတိုးတော့ဘူးတကယ်တော့သူ့ရဲ့အငှား contract ကကြီးကျွန်း30ကျမှကုန်ပါဒါကြောင့်သူကစောင့်နေတဲ့အချိန်မှာအခုရပိုင်းမဲ့ဂျန်တဲ့ချိန်မှာ United က decision ချတယ် Sofran Amrabat Fiorentina ကိုပြန်မယ်အဲ့နေရာမှာ Adrian Rabiot ကိုသူတို့ကြည်နေတယ် Rabiot က Juventus ကတတ်တမ်းမတိုးတော့ဘူးသူတို့ဘက်ကအစောပိုင်းလုံးက Thiago Motta ကနှစ်နှစ်စာချုပ်နဲ့ကမ်းလာနေဒါပေမဲ့လစာကအရန်များတဲ့အတွက်ကြောင့် Juventus ကအဲ့စာချုပ်ကိုပြန်ပေးချပြီးတော့တခြားပြစ်မှတ်တွေကိုပဲကြည်တဲ့ချိန်မှာဒီ Adrian Rabiot ကို Man United ကချိတ်ဆက်ထားတယ် Erik ten Hag က okay ကျွန်တော်လိုချင်တဲ့တကယ့်ကစားမတွေကိုမရခဲ့ဘူးဆိုရင်တော့ Rabiot ကိုခေါ်ပေးပါအတွေ့အကြုံအားဖြင့်အသက်29နှစ်ရှိတယ်အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မယ်လောက်ခလာစာကတနှစ်ကိုဒါအနည်းဆုံး73တန်း15တန်းလောက်တော့ရှိမယ် United ကသူ့ကိုကျွန်တော်တို့ပြီးခဲ့တဲ့နှစ်ပတ်သုံးပတ်လောက်က report တွေမှာဆိုရင်3နှစ်စာချုပ်နဲ့ကမ်းလာမယ်လောက်ခလာစာကို8တန်းနဲ့17တန်းကြာထိပေးဖို့ပြင်ဆင်ထားတယ်Rabiot ကိုသူတို့ခေါ်ယူဖို့ option တခုအနေနဲ့ထည့်ထားတယ်တကယ်လို့များသူတို့အစောပိုင်းတုန်းက plan တကပေါ့လေ Amrabat ကိုလည်းမခေါ်ဘူး Eriksen လည်းထွက်မယ်ဆိုရင် Rabiot ကိုသူတို့ option တခုနဲ့စဉ်းစားထားတော့အခု Amrabat ထွက်ပြီဆိုတော့ Rabiot ကိုသူတို့လိုက်မယ်ဒါပေမဲ့ဒီနေရာမှာ John Navas နဲ့အခြား target တွေကိုတော့သူတို့ကြည့်နေစေဖြစ်တယ်အဲ့ဒီနေရာမှာနောက်ထပ် cheaper option တခုကို United ကကြည့်တယ်အဲ့ဒါကပါလဲဆိုတော့တိုက်စစ်ပိုင်းကသူတို့လိုချင်တဲ့သူတွေအများကြီးရဖို့မလွယ်ဘူးဆိုတော့ Manchester United ကအခု Manuel Ugarte ကိုသူတို့ကြည့်ပေမဲ့ Ugarte ရဲ့ contract က6နှစ်တောင်ကျန်တယ်6နှစ်ကျန်တဲ့အချိန်မှာဒီကစားမကိုတန်း90လောက်ပေးရမယ် Fiorentina ကရောင်းလို့ရောင်းဒီ Paris Saint-Germain ကရောင်းမယ်တန်း90ကိုသူတို့ပေးချင်မှာမဟုတ်ဘူးမပေးချင်တဲ့ကြောင့်ခုနပြောတဲ့ Rabiot option ကိုသူတို့ကအဓိကကြည့်တာဆိုတော့အခုဒီနေရာမှာ United ကတိုက်စစ် option အတွက် Rasmus Højlund ရှိထားပြီးသားဖြစ်တော့နောက်ထပ်ကစားမဈေးကြီးကိုသူတို့မခေါ်ချင်ဘူးမခေါ်ချင်တော့အသက်30အရွယ်ရှိတဲ့ Juventus ကဒါတိုက်စင်မှုဟောင်းအာဂျင်တီးနားနဲ့ရိုမာရဲ့တိုက်စင်မှုဖော်လူဒီဘာလာဘက်ကိုပြန်လှည့်လာတယ်ဒီဘာလာက2019နဲ့21တုန်းက United ကိုရောက်ဖို့အနည်းဆက်ဆုံးဖြစ်ခဲ့တာဆိုတော့သူကဂျွန်တရက်နေ့မှာသူ့ရဲ့ယောကြီးစာချုပ်ရှိမယ်ဆိုတော့ဒါကလက်ရှိအနေထားအရဒါဒီ Corriere dello Sport ရဲ့ဖော်ပြချက်ရရော La Gazzetta dello Sport မှာရော Tutu Sport မှာဖော်ပြချက်ရဒီဘာလာကို Manchester United အသင်းကခေါ်ချင်တယ်အထူးသဖြင့် Erik ten Hag က personal request နဲ့any goods ကိုတောင်းဆိုတယ်အသက်30ရှိပေမဲ့အတွေ့အကြုံအရရော Manchester United အသင်းတို့လည်းအံဝင်နိုင်သူပျောက်ဖိချရလည်းအရန်နေတယ်သူ့ရဲ့ယောကြီးစာချုပ်က Euro 12တန်းပဲရှိတယ် Euro 12တန်းပဲရှိတယ်ဒီကစားမကအခုလက်ရှိမှာသူ့ကိုခေါ်ခြင်းတဲ့ကလပ်တွေကအထူးသဖြင့်ဒါပြည်တွင်းကလပ်တွေဆို Euro 10-20ရှိပေမဲ့ပြည်ပကလပ်တွေက Euro 12တန်းပဲရှိတော့ Paulo Dybala ကိုဒါ Manchester United က Erik ten Hag ကလိုချင်တယ်ဆိုတော့လာမယ့်တစ်ပတ်မှာသူ Summer Break ဒါလူရသည်
အနာပေးတဲ့ရက်ကပြန်လာပြီးတော့ရိုမကိုပြန်မဲ့အချိန်မှာဒါရိုမရဲ့အာဂဇာထရိုက်တာနဲ့မန်ချက်စတာယူနိုက်တက်အသင်တောင်းရှိသူတွေဆွေးနွေးနိုင်ပွဲရှိကြောင်းဒါတရားလို့ဒယ်လိုစပေါ့ကပေါ်ပြထားတယ်ဆိုတော့ပေါ်လိုဒီပါလာရဲ့ option သူကလည်း12တန်းလောက်ပဲရှိတယ်လာစားက38000 2000လောက်ပဲရှိတယ်ရာဗီယိုစ်ကတော့ဒါဘယ်လိုပြောမလဲဆိုအလွတ်ပြောင်းရွှေ့ခြေဖြစ်ပြီးတော့တစ်ဖက်ကတခြားနေရာတွေကိုငွေသုံးဖို့သူတို့ကြီးကောင်းကြည့်တယ်ဒါကတော့အခုမန်ယူနိုက်တက်ရဲ့အခြား option နေနဲ့အမ်ရာဘတ်ကိုပြန်ပို့ဖို့ဆုံးဖြတ်ထားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်